ဒီကြာရေးဒီခြင်းကကုန်းရေးခြင်းကမဲခြင်းကဤဘုရင်ကွန်နဘာတို့ကိုဘာမြအကုန်ဤမိန်တော်မူဤဘဇက်တုံးကိုမြောက်ဟောကပိယလဝဲဤဤ